UFC ရဲ့ပဲ့ကန်ရှင်ဒါနာဝိုက်ကတော့ချင်းဖိုက်တာလေးဂျိုရှူအာဘန်ကိုအရေးချင်းစစ်တော့မှာပဲဖြစ်ပါတယ်။လာမယ့်၈လပိုင်း၈ရက်နေ့မှာဂျိုရှူအာဘန်က DWCS မှာထိုးသက်ရမှာပဲဖြစ်ပါတယ်။ DWCS ဆိုတာဟာဒါနာဝိုက်ကကျင်းပတဲ့ရွက်ပုံးသီးတွေကိုအရေးချင်းစစ်တဲ့ပွဲစဉ်မှာဒါနာဝိုက်ကွန်တင်တာစီးရီးလို့လည်းသတ်မှတ်လို့ရပါတယ်။ဒီပွဲဟာအလွန်အရေးကြီးပါတယ်။ဒီမှာလက်စွမ်းပြနိုင်တဲ့ရွက်ပုံးသီးလေးတွေကတော့စင်တော်ကနေကောက်ခံရတော့မှာပဲဖြစ်ပါတယ် UFC စင်မြင့်ထက်ကိုပဲတက်ရတော့မှာပါ DWCS ပွဲစဉ်တွေကို2019ကစပြီးကျင်းပခဲ့တာပါ DWCS ဟာတနှစ်ကိုတစ်ခါနှစ်ကုံပိုင်းလောက်မှာကျင်းပပါတယ်အခု2023မှာကျင်းပမဲ့ DWCS က Season 7ဖြစ်ပါတယ်ဂျိုရှွာဘန်ဟာ DWCS Season 7မှာကျင်းပမဲ့ပွဲစဉ်မှာထိုးသက်ရမှာပါDWCS ပွဲစဉ်မှာစွမ်းဆောင်ရည်ကောင်းသူကို UFC ကခေါ်ယူစာချုပ်ချုပ်ပါတယ်။ဒါကြောင့်ဒီပွဲဟာဂျိုရှွာဘန်အတွက်အရန်ရေးကြီးတဲ့ပွဲဖြစ်ပါတယ်။သူအနေနဲ့ UFC ရဲ့စီးဝိုင်းထက်မှာဝင်ကျင်နေဆိုရင်တော့ DWCS မှာကောင်းကောင်းကြီးလက်စွမ်းပြဖို့လိုနေပြီပဲဖြစ်ပါတယ်။ DWCS Season 1မှာ16ရောင်း Season 2မှာ23ရောင်း Season 3မှာအယောက်30 Season 4မှာ38ရောင်း Season 5မှာ39ရောင်းSeason 6မှာ43ရောင်းကို UFC ကစာချုပ်ချုပ်ခဲ့ပါတယ်။ရှောင်းအိုမဲလီကတော့ DWCS Season 1မှာစွမ်းဆောင်ရည်ကောင်းတွေပြနိုင်ခဲ့လို့ UFC ကစာချုပ်ချုပ်ခဲ့ပါတယ်။ UFC ရဲ့အသက်အငယ်ဆုံးကစားသမားလေး Ronson Jr. ကတော့ DWCS Season 6မှာရွေးချယ်ခံခဲ့ရသူပါ။ UFC ကဂျိုရှွာဘန်ကိုစာချုပ်မချုပ်ခင်စာမေးပွဲစစ်အိုမဲ The Ball လို့မှတ်ယူရပါတယ်။ဂျိုရှွာဘန်ဟာခုမှအသက်22နှစ်သာရှိသေးလို့အများကြီးစွမ်းဆောင်ရည်ပြနိုင်တဲ့ fighter တယောက်ပါဂျိုရှွာဘန်ကလည်း DWCS မှာစွမ်းရည်ကောင်းတွေပြနိုင်ပြောဖြစ်ပြီး UFC ကခေါ်ယူစာချုပ်ချုပ်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်